င်္ဂလာပါရှင်ဒီနေ့ဩဂတ်စ်လ9ရက်နေ့မှာဖြစ်ပွားခဲ့တဲ့သတင်းတွေကအချို့ကိုကျွန်မကကောက်နှုတ်တင်ဆက်ပေးလိုက်ပါရယ်မုံနဲ့တနင်္သာရီလမ်းပိုင်းပေါ်ကရေးမြုပ်မြို့ဟောင်းရွာမှာတိုက်ပွဲဖြစ်တဲ့သတင်းဦးဆုံးနားဆင်ရမှာပါဝန်ပြင်းနဲ့တောင်ဘက်ဆောင်ကရေးမြုပ်မြို့ဟောင်းရွာမှာစစ်ကောင်စီတပ်နဲ့6နာရီကြာတိုက်ပွဲဖြစ်ပြီးနှစ်ဖက်အကြဆုံးရှိတယ်လို့မုံပြည်သက်ပါတီ AD ကဒီနေ့မှအသိပေးပါရယ်ရေးမြုပ်ခြေဆိုင်အမှတ်106ချင်းလင်းတပ်ရင်းအမှတ်988ချင်းမြန်တပ်ရင်းတို့ကအင်အား120ခန့်ပါတဲ့စစ်ကောင်စီစစ်ကြောင်းဟာမြို့ဟောင်းရွာတွေဝင်ရောက်လာပြီးတဲ့နောက်မနေ့ကဩဂတ်10ရက်ညနေပိုင်း3နာရီလောက်ကစပြီးတိုက်ပွဲဖြစ်တာပါ6နာရီခန့်ကြာတိုက်ပွဲဖြစ်ခဲ့ပြီးတိုက်ပွဲအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်6ဦးသေဆုံးတယ်လို့မွန်ပြည်သက်ပါတီ AD ဘက်ကပြောပါတယ်ဒါပေမဲ့စစ်ကောင်စီတပ်ရဲ့အကြဆုံးနဲ့ပတ်သက်လို့ဒီကြအတိမပြုနိုင်ပါဘူးတိုက်ပွဲမှာမွန်ပြည်သက်ပါတီ AD နဲ့ရေးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ YPDF တို့ပူးပေါင်းတိုက်ခိုက်တာဖြစ်ပြီးဝိုင်း PDF ရဲ့တပ်ဖွဲ့ဝင်တဦးကြဆုံးတယ်လို့အသိပေးထားပါတယ်။စစ်ကောင်စီဟာမွန်ပြည်နယ်နဲ့တနင်္သာရီတိုင်းကိုဆက်သွယ်ထားတဲ့တံဖြူစရက်ရေးတဝဲလမ်းပိုင်းကိုပြန်လည်ဆိုးမွနိုင်ဖို့ဇူလိုင်လကစပြီးစစ်ကြောင်းထိုးနေတာပါ။တိုက်ပွဲဖြစ်တဲ့မြို့ဟောင်းရွာဆိုရင်အဲ့ဒီလမ်းပိုင်းပေါ်မှာရှိတဲ့ရွာဖြစ်ပါတယ်ရှင်။ဆက်ပြောမှာကတော့မိုင်းလာဖွဲ့ကောင်ဆောင်ကွယ်လွန်တဲ့သတင်းပါ။ရှမ်းပြည်နယ်ရှေ့ပိုင်းအခြေစိုက်မိုင်းလာဖွဲ့ NDAA ရဲ့ဥက္ကဋ္ဌဦးဆိုင်လင်းဟာလူကြီးရောဂါနဲ့ဩဂတ်9ရက်ကနေအိမ်မှာပဲကွယ်လွန်သွားတဲ့အကြောင်းစာပနာစီမံရေးကော်မတီကထုတ်ပြန်လာပါရယ်အသက်86နှစ်အရွယ်ဦးဆိုင်လင်းဟာဩဂတ်လ9ရက်မြန်မာစံတော်ချိန်ည10နာရီ40မိနစ်မှာဆုတ်ပါသွားတာလို့သိရပါရယ်စာပနာအခမ်းအနားကိုတော့ NDAA ထိန်းချုပ်ထားတဲ့မိုင်းလာမြို့မှာပဲဩဂတ်လ23ရက်နေ့ကျင်းပသွားမယ်လို့ထုတ်ပြန်ထားပါရယ်ကွယ်လွန်သွားတဲ့ဦးဆိုင်လင်းဟာလက်ရှိစစ်ကောင်စီကိုထိုးစစ်ဆင်နေတဲ့ကိုကန်တဲ MNDAA ကိုတီထောင်သူဦးဖုံကြားရှင်ရဲ့သမတ်ပါ2009ခုနှစ်အတွင်းစစ်တပ်နဲ့ MNDAA တို့ကြားဖြစ်ပွားတဲ့ကိုကန့်ဆက်ပွဲပြီးမှဦးဖုံကြားရှင်ဟာဦးဆိုင်လင်းထိန်းချုပ်ထားတဲ့နေမြေမှာတွားရောက်ခုလုံခဲ့ရပါတယ်။ခမတ်အင်အား 9,000 နဲ့အထက်ရှိနိုင်တဲ့မိုင်းလာဖွဲ့ဟာဗမ်မလိုက်တဲ့မှုကိုစုပ်ကင်ထားပြီးအမြင်မတူမှုတွေကိုနိုင်ငံရေးဆွေးနွေးပွဲကတဆင့်ဖြေရှင်းကြဖို့ကြေညာထားတာပါ။မိုင်းလာဖွဲ့ဟာပြီးခဲ့တဲ့2022ခုနှစ်အတွင်းစစ်ကောင်စီနဲ့နေပြည်တော်မှာတွေ့ဆုံဆွေးနွေးမှုရှိခဲ့ပါတယ်။ဦးဆိုင်လင်းကွယ်လွန်သွားပြီးတဲ့နောက်မိုင်းလာဖွဲ့ကောင်ဆောင်နေရာကိုသားဖြစ်သူဒူဥက္ကဋ္ဌဦးထိန်လင်းကဆက်ခံဖို့ရှိနေပါတယ်။ဦးဆိုင်လင်းဟာဗမာပြည်ကွန်မြူနစ်ပါတီရဲ့စစ်ဒေသမှူးတဦးဖြစ်ပြီး1989ခုနှစ်မှာဘကပကနဲ့ခွဲထွက်ပြီးတော့မိုင်းလာဖွဲ့ကိုတည်ထောင်ခဲ့တာပါ။အဲ့ဒီနောက်စစ်အစိုးရနဲ့အပြစ်ခတ်ရစဲခဲ့ပါတယ်။စစ်အစိုးရကလည်းတရုတ်နယ်စပ်နဲ့ထိစပ်နေတဲ့ရှမ်းပြည်နယ်အရှေ့ပိုင်းကမိုင်းလာ၊စီလူးနဲ့နတ်ပန်ဒေသတွေကိုအထူးဒေသလေးအဖြစ်သတ်မှတ်ပေးပြီးအုပ်ချုပ်ခွင့်ပေးခဲ့တာဖြစ်ပါတယ်ရှင်။ဖော်ပုံကစစ်ကောင်စီလက်ကျန်တပ်ရင်းတွေကို KNU ဖျက်တောက်ပိတ်ဆို့ထားတဲ့တဲ့င်းလည်းပြောပါမယ်။ကရင်ပြည်နယ်ဖော်ပုံကိုအပိသက်သိမ်းနိုင်ဖို့အတွက်ကြမ်းရှိနေတဲ့စစ်ကောင်စီတပ်ဗျူဟာနဲ့တပ်ရင်းနှစ်ရင်းကို KNU တပ်မဟာငါပူပေါင်းတပ်တွေကဝန်းရံပိတ်ဆို့ထားစေဖြစ်တယ်လို့တပ်မဟာငါပြောရေးဆိုခွင့်ရှိသူဗိုလ်မှူးကြီးစောကလေတို့ကပြောပါရယ်။အဲ့ဒီတပ်တွေမြေပြင်မှာဝန်းရံပိတ်ဆို့ဖျက်တောက်ခံရတဲ့အတွက်ခဲရဲနဲ့ရိခါကိုစစ်ကောင်စီတပ်ဟာလေကြောင်းကနေပဲပို့ဆောင်နေတာတွေ့ရတဲ့အကြောင်းသူကပြောတာပါ။ဒီကနေ့မတ်လကစလို့ဖပုံကစစ်ကောင်စီတပ်စခန်းတွေကို KNU တပ်မဟာငါနဲ့ပူးပေါင်းတပ်တွေကတိုက်ခတ်ရမှာမြို့ပေါ်ကတပ်ဆွဲရနေရာတွေကနေစစ်ကောင်စီတပ်ဆုတ်ပေးလိုက်ရတာရှိပါတယ်။အဲ့ဒီနောက်ပိုင်းမြို့ကို KNU ကထိန်းချုပ်ထားနိုင်ခဲ့ပါတယ်။ဖပုံမှာစစ်ကောင်စီကအခြေချစစ်ဗျူဟာခြေလင်းနဲ့ခြေမြန်တပ်ရင်း9ရင်းကိုတပ်တည်ထားတာဖြစ်ပါတယ်။အဲ့ဒီတပ်တွေကမြို့ပြင်မှာရှိပြီး KNU နဲ့ပူးပေါင်းတပ်တွေထိုးစစ်ဆင်ရမှာတပ်ရင်းဌာနချုပ်3ခုကိုသိမ်းထားနိုင်ခဲ့ပြီးဆက်လက်သိမ်းယူဖို့အတွက်စစ်ဗျူဟာနဲ့ချင်းမြန်တက်ရင်နှစ်ရင်းသာကြန့်ရှိတော့တာပါ။ဖပုံမှာကြန်နေတဲ့စစ်ဗျူဟာအမှတ်340နဲ့341ချင်းမြန်တက်ရင်တွေ KNU ရဲ့ဝန်ရပိတ်ဆို့ဖျက်တောက်ခံရတဲ့အချိန်မှာစစ်ကောင်စီတပ်ဟာလေကြောင်းကနေတိုက်ခိုက်လာတာရှိတယ်လို့သိရပါတယ်။ KNU တပ်မဟာငါစစ်ရေးလှုပ်ရှားရာဖပုံဒေသမှာနေရာယူတပ်ဆွဲထားတဲ့တပ်စခန်းတွေရိတ်ခါလန်းကြောင်ဖျက်တောက်ခံရတာပိတ်ဆို့တိုက်ခိုက်ခံရတာတွေကြောင်းပြီးခဲ့တဲ့လပိုင်းတွေအတွင်းစစ်ကောင်စီလက်လွတ်ခဲ့ရတာလည်းရှိပါတယ်။အထူးသဖြင့်ထိုင်းနယ်စပ်အနီးတန်လွင်မြေကြောင်ကတပ်စခန်းတွေကိုစစ်ကောင်စီဆုံးရှုံးခဲ့ရတာဖြစ်ပါတယ်ရှင်။နောက်ဆုံးအနေနဲ့နားဆင်ရမှာကတော့မြန်မာဒီမိုကရေစီအရေးတိုက်ပွဲဝင်မှုတွေကိုဖိလစ်ပိုင်ကုံတော်ရေးသမဂ္ဂတို့စူပေါင်းထောက်ခံတဲ့တဲ့င်းပါ။ဖိလစ်ပိုင်ကုံတော်ရေးသမဂ္ဂကောင်ဆောင်တွေစူပေါင်းပြီးမြန်မာဒီမိုကရေစီအရေးတိုက်ပွဲဝင်မှုတွေကိုထောက်ခံရည်တည်ကြောင်ပြသခဲ့ကြပါတယ်။ဖိလစ်ပိုင်ကုံတော်ရေးသမဂ္ဂအသီးသီးရဲ့ကောင်ဆောင်တွေဟာအခုတဲ့င်းပတ်စောပိုင်းတုန်းကမနီလာမှာစုဝေးခဲ့ကြပြီးအာဏာသိမ်းမှုနောက်ပိုင်းကာလမြန်မာနိုင်ငံရဲ့သမဂ္ဂတွေဒီမိုကရေစီအတွက်ရုံးကန်လှှရှားနေကြတာကိုအားပေးထောက်ခံတဲ့အကြောင်းပြသခဲ့တာပါ။အဲ့ဒီစုဝေးမှုကိုဖိလစ်ပိုင်တက္ကသိုလ်လက်အောက်ခံအလုတ်သမားနဲ့စစ်မှုကုံထုတ်ဆက်ဆံရေးအကြောင်းကစီယုံအကောင့်ထဲဖော်ခဲ့ကြတာဖြစ်ပါတယ်။ဖိလစ်ပိုင်သမဂ္ဂတွေကမြန်မာနိုင်ငံမှာအကြမ်းဖက်မှုတွေရပ်တန့်ဖို့အရှေ့တောင်အာရှနိုင်ငံများအစီအယုံအာဆီယံရဲ့မြန်မာအရေးကူညီဖြည့်ရှင်းမှုတွေကို
အရှိန်အဟုန်မြင့်တင်ပေးဖို့လည်းတားဆိုခဲ့ပါတယ်။အဲ့ဒီစုဝေးမှုကိုမြန်မာနိုင်ငံကုန်ထုံးနဲ့စက်မှုလက်မှုအလုပ်သမားများအဖွဲ့ချုပ်မြန်မာနိုင်ငံဆောက်လုပ်ရေးနဲ့သစ်လုပ်ငန်းသမဂ္ဂများအဖွဲ့ချုပ်တို့လိုသမဂ္ဂတွေရဲ့ကိုယ်စားလှယ်တွေလည်းတက်ရောက်ခဲ့ပါတယ်။သမဂ္ဂအသီးသီးဟာရက်ဆက်ကြမ်းကြုတ်တဲ့ဆရာနာရှင်စနစ်အောက်ခက်ရုံးကန်ဖျက်ဆီးနေရတဲ့မြန်မာအလုပ်သမားတို့နဲ့တသားတည်းရက်တည်မယ်လို့လည်းဆုံးဖြတ်ခဲ့ကြတဲ့အကြောင်းသိရပါတယ်ရှင်။ People Spring ရဲ့ဒီကနေ့အတွက်ညနေခင်းသတင်းတွေကိုနားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။